လောက်ကများပါဆိုကွာခေါင်းကလည်းကတ်လိုက်တာစိတ်ခံတော့ပြအောင်ပါကိုကောင်းကသွေးတိုးနေရပေါ့နော်တခြားယောဂါတွေဘာတွေရှိလဲဆိုတာကိုတေချာသိဖို့အတွက်တော့စမ်းသပ်စစ်ဆေးဖို့တော့လိုမယ်နော် ဟုတ်ကဲ့ဒေါက်တာဆုံးများစိုးရင်ရလားခင်ဗျ စိုးရင်ကြတော့မရှိပါဘူးဒါပေမဲ့လေတေချာလေးကုသဖို့တော့လိုမယ်နော်စမ်းသပ်စစ်ဆေးထားတဲ့အထီလေးကတော့ကောင်းတယ်ဒါပေမဲ့လေဆရာမတို့သွေးတိုးစီတဲ့အကြောင်းအရာတွေပေါ့နော်ဥပမာသွေးရင်းအဆီဓာတ်များတာတွေဒီကြောက်ကက်အဆိပ်ဓာတ်တက်တာတို့ဘာလို့ပေါ့အဲ့လိုမျိုးတေချာသိဖို့အတွက်ကိုထပ်ပြီးတော့စစ်ဆေးခြင်းနေတယ် ဟုတ်ကဲ့ဒေါက်တာစစ်ပါကြဒါပေမဲ့လေတခုရှိတာကျွန်တော်ဒီနေ့အရေးကြီးကိစ္စရှိတဲ့အတွက်ကြောင့်လေစစ်ဖို့ကအဆင်မပြေနိုင်သေးဘူးခင်ဗျမနေ့ပြန်လဲကျွန်တော်ခီးတော့မှာမလို့လေအဖြေတွေယူရခက်နေလိမ့်မယ်အဲ့ဒါဘယ်လိုလုပ်တင်လဲဒေါက်တာ အော်ဟုတ်ပြီဆရာမတို့ရဲ့ဒီ SMN ကလေရန်ကုန်နေမကဘူးပေါ့နော်နေတော်တော်များများမှာလည်း branch အခွဲတွေရှိတယ်ပေါ့နော်ဒါနဲ့ကိုကောင်းဘယ်ကိုခရီးသွားမှာလဲမသိဘူးနော် မော်လမြိုင်မှာဒေါက်တာ အော်မော်လမြိုင်ဆိုရင်လည်းရတယ် SMN ကမော်လမြိုင်မှာလည်း branch အခွဲရှိတယ်ပေါ့နော်ဒါကတော့မော်လမြိုင်ရဲ့လိပ်စာကန်လေးပါနော် ကဲပါဒေါက်တာ အဲ့တော့ဘာတွေစစ်ဖို့လိုလဲဆိုတာကိုတော့ကျွန်မရေးပေးလိုက်မယ်ပေါ့နော်အခုလောလောဆယ်ကသွေးတိုးတဲ့အတွက်ကြောင့်မလို့ခေါင်းကိုက်တာမျိုးလည်းဖြစ်နေတာဖြစ်တဲ့အတွက်ဆေးလေးလည်းတက်တာအောင်တော့ပေးလိုက်မယ်ပေါ့နော်အဖြေအတွက်လည်းစိတ်ပူစရာမလိုဘူးအဖြေတွေကို email ပို့ပေးတယ်ပေါ့နော်တကယ်လို့ email မှာအရေးတကြီးပေါ့နော်ချက်ချင်းကိုကောင်းအောင်အကြောင်းကြားဖို့လိုတဲ့ဟာမျိုးရှိရဲဆိုလို့ရှိရင်လည်းဆရာမကချက်ချင်းအကြောင်းကြားပေးမယ်နော် ဟုတ်ကဲ့ဒေါက်တာကျွန်တော်လည်းအဆင်ပြေသွားတာပေါ့ခီးရပြန်လာလို့ရှိရင်လည်းပြန်လာပြရေးတိုင်ပင်ပါမယ်ဒေါက်တာကျေးဇူးတင်ပါတယ် ဟုတ်ကဲ့ပါ view site ပြီးပြန်ပါရှင် ကဲပါ ကျမတို့အဆမ်မဲမှာဆိုရင်ရေသွေးမီသွေးဖောက်စစ်ဆေးမှုများကိုဈေးနှုန်းတက်တက်မြတ်တော့စွာဖြင့်ကျန်းမာရေးဝန်ဆောင်မှုများပေးနေပါပြီ။နိုင်ငံနဲ့အဝမ်းတကွက်ကမ်းများကိုလည်းဖွင့်လှစ်ထားရှိပါတယ်။ဖွင့်လှစ်ထားရှိထားတဲ့နေရာများကတော့အဆမ်မဲ FM Medical Laboratory တာမွေအဆမ်မဲ American Diagnostic Center များအနေဖြင့်ဗဟန်းလမ်းမတော်မြောက်ကလာပါမန္တလေးမော်လမြိုင်တောင်ကြီးပြည်ပသိမ်နှင့်ပဲခူးတို့မှာဖွင့်လှစ်ထားရှိပါတယ်။အဆက်မဲ့စားပေးပွက်များအနေဖြင့်လှိုင်သာယာဟင်းစိန်မိထီလာဖြာပုံမုံရွာဟင်းသတားနဲ့နေပြည်တော်တို့တွေဖွင့်လှစ်ထားရှိပါတယ်အဆက်မဲ့ Always Near Always Caring အဆက်မဲ့ပိုကျူးဆိုင်ပါတယ်